ဒီဇလန်လေးကတော့ဝင်းယိုးစန်းရကရေခဲတွေအေးပြော်ပြီးကဘာနေရတော်တော်များများဟာရေထဲနစ်မြုပ်သွားတဲ့ကာလတခုအကြောင်းကိုရိုက်ကူးထားကြတာပါလူတွေကအထိုးလိုခေါ်တဲ့ရေပေါ်ဒေသတွေမှာနေထိုင်ကြပြီးပင်လေစားဆားတုံးကပင်လေထွက်ကုန်တွေကိုကူးတန်းကြရင်နေထိုင်ကြပါတယ်အပင်တွေနဲ့မြေဆီလွှာတွေကလည်းရွှေထပ်ရှားလိုက်ကာလဖြစ်ပြီးရေကြုံမရှိတဲ့အတွက်လူတွေကသူတို့ရဲ့စီးတွေကိုတောက်ရဖြစ်ပြောင်းပြီးတောက်လို့ရတဲ့ဆက်တဲ့ထည့်ပြီးရေတောက်ကြရပါတယ် ဒီလိုမျိုးကဘာနေရအများစုဟာလေជីမလာတဲ့ပင်လယ်ပြင်ကြီးတွေဖြစ်သွားကြပြီမလဲလူတွေကတနေရာမှာတော့ကုန်းမြေရှीနိုင်သေးတယ်လို့ယုံကြည်ထားကြပါဗျ။ဒါကြောင့်လူတွေဟာကုန်းမြေရှीရတဲ့နေရာတွေလိုက်ရှာကြပြီမလဲတယောက်မှမတွေ့ကြသေးပါဘူး။အခုမြင်နေရတဲ့သူကတော့ဆုတ်ပေနေတဲ့လှေလေးဘောကမရီနာဆိုတဲ့လှေသမားတစ်ယောက်ပါ။သူ့ရဲ့လေဘောကဘူးသေးသေးလေးတွေတွေထဲမှာတိပေါက်ချပြီးဆီကနေရေပြောင်းစီတဲ့ဆက်ထဲကိုလောင်းချတာရှားတဲ့ဂျီကိုတောက်နေရပါတယ်။ နောက်ပြီးသူဟာလေပေါ်မှာတမ်းမြယာပင်လေးတစ်ပင်ကိုစိုက်ထားပါသေးတယ်။မရိနာဟာငားဖိုင်ရင်နဲ့ပင်လေးတွေကထွက်လာတဲ့ပြန်အုံပြုလို့ရတဲ့အမိုက်တရိုက်တွေကိုလည်းစူးစောင်းတပ်ပါရင်း။ဒီလိုနဲ့နေလေကင်တစ်ခုမှာတော့သူရေငုပ်ပြီးတဲ့အချိန်ကသူ့ရဲ့လေနာကိုနှောက်ထက်လေးတစ်စင်းလာတာကိုသတိထားမိခဲ့ပါရဲ့။တပတ်လေးပေါ်ကလူကလည်းမရိနာကိုရိုက်ခါမျိုးစုံရာစီမဲအထိုးဆိုတဲ့နေရာကိုပြောပြပါရဲ့။မရိနာလည်းသူပြောတာကိုကြားပြီးရောင်ဝဲဖောက်ကားကျင်တော်လည်းပဲဘာကျိုးမှပြန်မရပဲသူ့ကိုအဲ့ဒီလူကဘာလို့ဒါရီလာပြောနေတယ်လဲဆိုတာကိုတမ်းတရားဝင်သွားခဲ့ပါရဲ့။ သူတန်တရားဝင်လို့မပြီးခင်မှာပဲအဲ့ဒီလူကသူ့ရဲ့တံမြက်စည်းတွေကိုခိုးသွားပါတယ်။တိတ်မကြခင်မှာပဲမော်တော်ဘုံနဲ့လူအဖွဲတစ်ဖွဲရောက်လာကမရိနာကိုလာပြီးတိုက်ခိုက်ကြပါရတယ်။မရိနာလည်းသူ့ရဲ့လူကိုအမြန်မောင်းပြီးထွက်ပြေးနိုင်ခဲ့တာပေါ့။ဒီလိုနဲ့မရိနာဟာမတန်လျံရီကိုကာရံထားပြီးအထရိုဆိုတဲ့ရေပေါ်မျိုးကိုယောက်လာခဲ့ပါရတယ်။ကိရှိရှောက်တော့သူမှပါလာတဲ့အမိုက်တရိုက်တွေကိုပြကအထဲကိုဝင်းဝင်းတောင်းခဲ့ပါရတယ်။ဒီလိုနဲ့အထဲကိုရတော့ဒီမျိုးကလူတွေကိုပြောင်းရွှေ့လို့ရမယ့်အမိုက်တရိုက်တွေရှိနေတယ်ဆိုတာကိုပြသခဲ့ပါရတယ်။ တီတ <gas m S 2> ေ <ters> ာ um, u, ia, ့အမ so ိ si ga, go, has, piano, ုက်တစလာဝယ်ပြီးအပြန်လည်နေလေခရရန်ချင်းဒီပေနေနဲ့ဟယ်လန်လို့ဆိုတဲ့အမျိုးသမီးစီကလေဘော်မှာတုံးလို့ရမဲ့အပိုင်းစာတွေကိုပြန်သေးသွားခဲ့ပါရဲမရီနာဟာလေဘော်ကိုပြန်တော့တမိသားစုတစုကသူ့စီချီကလာပြီးသူတို့သမီးကိုယူဖို့လာပြောခဲ့ပေးမယ်မရီနာကငင်းပယ်လိုက်ပါရဲ အဲ့ဒီအခါမှာတော့ယွာဒါရီဟာလည်းဒေါ်သာထွက်ပြီးသူ့ရဲ့လှေကိုထွက်လို့မရအောင်တားလိုက်ကြပါရည်။ဒီလိုနဲ့ယွာငားရီကမရီနာကိုဖမ်းပြီးဆစ်ဆဲကြည့်တဲ့အခါမှာတော့သူ့ရဲ့နေရွက်နောက်မှာဗဟတ်ကိုတွေးရတဲ့အပြင်ခြေတော့တွေ့ဟာလည်းလူလုံမဟုတ်တာတွေ့ရတာမလို့ငါးဖမ်းပိုက်ကွန်လေးကိုထဲလိုက်ကြပါရည်။အဲ့ဒီညမှာတော့ဟယ်လင်ကဂျော်ဂျီဆိုတဲ့လူအိုကြီးနဲ့လာတွေ့ပြီးကုန်းမြေဒေသကိုဘယ်တော့သွားရမလဲလို့လာပြီးမေးခဲ့ပါရည်။ဒီတော့ဂျော်ဂျီဟာလည်းကုန်းမြေကိုသွားလို့ရမယ့်မြေပုံကိုအယ်နွန်ဆိုတဲ့ကောင်မလေးရဲ့ကျောမှာတက်တူးထိုးထားပြီးမယ်။အဲ့ဒီမြေပုံကို "तू နားမလဲဘူး"လို့ပြောခဲ့ပါရည်။ ဒီလိုနဲ့ဂျော်ဂျီလဲအဖမ်းခံထားရတဲ့မရီနာကိုမေးကြည့်ဖို့ထွက်လာခဲ့ပါရဲမရီနာကိုမေးတော့မရီနာကဘာမှမပြောတာနဲ့ဂျော်ဂျီလဲတတူးပုံကိုပြသလိုက်တဲ့အခါမှာတော့မရီနာကစိတ်ဝင်စားပုံပြပါရဲနောက်ပြီးဒီမီပုံကြောင်းသိကျင်နေဆိုရင်တော့သူ့ကိုအဲ့ဒီထဲကနေလှုပ်ပေးလို့မရီနာကပြောပြီးမယ်ဂျော်ဂျီကဒီလိုမျိုးလောက်ပိုင်ဝင်မရှိခဲ့ပါဘူးနောက်တရရမှာတော့ရွာကလူတွေကမရီနာကိုရေးတဲ့နှစ်တပ်ဖို့ဆုံးဖြတ်ခဲ့ကြပါရဲဒါပေမဲ့ဒင်ကိုဥဆောင်တဲ့စမောက်ကအဖွဲကြီးကအထော့ကိုတိုက်ခိုက်ဖို့ရောက်လာခဲ့ကြပါရဲ သူ့အဖွဲကလည်းက <c oughs> <t> ုံးမီရီဒါကိုလိုက်ရှာတဲ့သူတွေဖြစ်ပြီးကလေးမာလေးရဲ့ကြော့ဘော်ကမြေဘုံအစိပ်အပိုင်းကိုလှုပ်진ကြတဲ့သူတွေပါ။တိတ်မကြခင်မှာပဲဒီ smoker အဖွဲကအထိုမျိုးတွေကသူ့ကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်လာမှလို့လူအများများတေးဆုံးကြပါရဲ့။နောက်ပြီး smoker အဖွဲသားတွေဟာလည်း jet skin တွေနဲ့အထိုမျိုးတွေကိုချူးချော်ဝင်ရောက်လာခဲ့ပါပြီ။အထဲမှာတော့ georgie ဟာမိုးပြံပူပံကိုလေးဖြီးပြီး selling နဲ့ elia ဆိုကိုထားခဲ့ကာတည့်ယောက်ထဲထွက်ပြေးခဲ့ပါရဲ့။တစ်ဖက်မှာတော့ marina ဟာလည်းလောက်ရင်ထဲကနေထွက်ပြေးနိုင်မှုစူးစားပေမဲ့ showy ထဲမှာနေသွားပြီးထွက်မရဖြစ်ခဲ့ပါရဲ့။ ဒါကိုဟယ်လင်ကလာကူညီပေးသူကိုခဲ့ရင်သူနဲ့အီနိုလာကိုဒီကနေခေါ်ထုတ်ပေးသွားရမယ်လို့ပြောလာခဲ့ပါတဲ့။ဒါကိုပဲမရီနာကလက်ခံလာမှလို့လောင်းတဲ့သူကိုဖြင်းပေးလိုက်ပါတဲ့။နောက်ပြီးမရီနာကသူ့လေထွက်လို့ရတာနဲ့ဂိတ်တကားကိုဖြင်းပေးဖို့အတွက်ဟယ်လင်ကိုပြောပြီးမှဖြ่นလို့မရခဲ့ဘူးဖြစ်နေခဲ့ပါတဲ့။ဒီတော့မရီနာလည်းသေမဖို့ကရွက်တံတွေနဲ့ကိစ္စည်းကိုပြန်တက်သွားပြီးဂိတ်တကားကိုဖြင်းတာသူ့လေဘော်ကိုပြန်ခုန်ချသွားခဲ့ပါတဲ့။အီနိုလာနဲ့ဟယ်လင်တို့လည်းသူ့လေဘော်ကိုရောက်ရှိလာတာဖြစ်ပြီးဒီလိုနဲ့တိုယောက်တာကအထရွန်ရေဘော်မျိုးကနေထွက်ပြေးနိုင်ခဲ့ကြပါတဲ့။ တဖက်မှာတော့ smoker ဖွဲ့တွေကသူတို့ရဲ့လက်နက်တွေနဲ့ရောက်တဲ့ရရာကိုလိုက်လက်ပစ်ခတ်ရင်းနဲ့ပဲ danko ရဲ့လှေကိုထိမိပြီးလှေလေးပောက်ကွဲသွားခဲ့ပါရယ်ဒါပေမဲ့ danko ကရေထဲကိုခုန်ချလိုက်တာမလို့အသက်ဘေးကတော့လွတ်မြောက်သွားခဲ့ပါရယ်အဲ့လိုနဲ့စပွဲပြီးတဲ့နောက်မှာတော့ smoker တွေကကုံးမော်ဒေတာရဲ့မြေပုံကိုတတူးထိုးထားတဲ့ကောင်မလေးအီနိုလာကိုလိုက်ပီးရှာကြပါရယ်သူတို့တွေရှာလို့မတွေ့တာကြောင့်ရေပေါ်မျောတဲ့ကလူတစ်ယောက်ကိုချုပ်ပြီးကောင်မလေးအကြောင်းမေးကြပါရယ်အဲ့ဒီလူလည်းတီးသမ ्या အကုန်ပြောပြပြီးမှနောက်ဆုံးမှာတော့အသက်ခံလိုက်ရပါရယ် မရီနာရဲ့လေပေါ်မှာတော့ဟယ်လင်ကကုံးမီဒေတာကိုဘယ်လိုသွားရမလဲသိ దల လို့မရီနာကိုမေးခဲ့ပါရစ်မရီနာလည်းအဲ့ဒီကုံးမီဒေတာကိုမသွားခင်မှာအစာကြီးစားမလောက်တာမလို့အီနိုလာကိုဆွန့်ပစ်ဖို့ပြောလိုက်ပါရစ်ဒါပေမဲ့လည်းဟယ်လင်ကလက်မခံပဲ"တူရဲ့ကလေးအစာ၊သူ့ကိုပဲဆွန့်ပစ်ဖို့ပြောခဲ့ပါရစ်"ဒါပေမဲ့မရီနာဟာလည်းအီလိုနာကိုရေထဲပြစ်ချလိုက်ပါရစ်ရေမကုတ်တည်းအီလိုနာလည်းကဲဖို့အတွက်ဟယ်လင်ကရေထဲခုန်ချသွားခဲ့ပါရစ်မရီနာကကာမာလီနှစ်ယောက်စလုံးကိုဆွန့်ပစ်ခဲ့ပြီးမှလည်းမနေနိုင်လို့ပြန်ပြီးခဲခဲ့ပါရစ် ဒီလိုနဲ့သူတို့လှေကိုစမိုကာတွေကလင်းနေတဲ့လ ାଇ ပီးပြတ်ခတ်ကြပြန်ပါတော့ဒီတော့မရီနာလေသူရဲ့လှေအောင်ခဲတွေကနေလက်နက်တွေကိုသွားထုတ်နေတော့မှပဲမရီနာခွင့်ပြုချက်မှရခင်ပါပဲဟယ်လင်ကလေပေါ်ကစပရေးဂန်နဲ့စမိုကာတွေကိုပြန်ပြီးပြစ်ချလိုက်ပါတယ်ဒီလိုပြစ်လိုက်တာကြောင့်လင်းနေတဲ့လေရင်ဟာလေဂျိုးနဲ့ချိန်ဆက်မိပြီးလေရင်ကအပေါ်မှာတဝဲလေလေဖြစ်နေပါတယ်ဒီတော့မရီနာဟာလေအဲ့ဒီဂျိုးကိုဖြတ်လိုက်ပြီးစမိုကာတွေရဲ့ခြေဆံကိုရှောင်ရှိုင်းရေးတဲ့ကိုချားသွားခဲ့ပါတယ် နောက်တော့သူရဲ့အကြံအည်တွေကိုဖျက်ဆီးခဲ့တဲ့ဟယ်လင်းကိုစိတ်ဆိုးပြီးသဘင်တွေဖျက်လိုက်တာပေါ့တဖက်မှာတော့ဒန်ကူကသူ့ရဲ့လူတွေကိုမရီနာတို့ဆီထပ်ပြီးလှည့်ခဲ့ပြန်ပါတယ်မရီနာတို့လည်းယွဲ့လွင်နေတော့အရေးကြီးတဲ့အချက်လက်တွေပါတဲ့စာရွက်နဲ့ဟယ်လင်းကိုလဲလေခြင်းနဲ့စားပဲ့ခြင်းနဲ့လာတိုးရတယ် हेलिंग ကလည်းမကြိုက်ပြီမဲ့မရိနာကလက်ခံလိုက်တယ်လေဒီလိုနဲ့ हेलिंग ကစာပဲကြီးလေးပေါ်ရောက်သွားခဲ့တာပေါ့မရိနာလည်းရလာတဲ့စာရွက်ကိုကြည်တော့ဘာမှအတုံးမှမဝင်မှန်းမသိတာနဲ့ हेलिंग ကိုပြန်လာခေါ်ခဲ့ပါရဲ့စာပဲကြီးက हेलिंग ကိုပြန်မလှត់တာနဲ့မရိနာကစာပဲကြီးကိုတပ်ပစ်လိုက်ပါရဲ့နောက်တစ်ခမ်းမှာတော့မရိနာကရေးတဲ့ခုံချသွားပြီးငါးကြီးကြီးကိုဖမ်းကအလုံးအတော်အစားတောက်တွေလှုပ်ပေးခဲ့ပါရဲ့မရိနာကလည်းကာမာလေးအပေါ်ကိုတဖြည်းဖြည်းနဲ့တဘောကောင်းလာခဲ့ပါရဲ့ အီနိုလာလည်းပကြီးဆွဲတဲ့အနေနဲ့ရေကူးနည်းတွေကိုသင်ပေးခဲ့ပါတယ်သူတို့နှစ်ယောက်အစီအပြေတာကိုကြည့်ပြီးဟဲလင်းကစိုးရင်နေခဲ့တာပေါ့ဒီလိုနဲ့သူတို့ဟာကုန်သွေးစကန်တစ်ခုကိုရောက်လာတဲ့အခါမှာတော့စကန်ကလူတွေကသူတို့ကိုလှမ်းလှမ်းပြနေပါတယ်ဒါကိုတန်နရယာဖြစ်ပြီးမရင်နာကရေငုံကြည့်တဲ့အခါမှာတော့သူတို့ကိုလိုက်ခဲ့တဲ့စမောက်ကာတွေရှိနေမှန်းသိခဲ့ပါတယ်အဲ့တော့မရင်နာလည်းလေကိုပြန်လှည့်ပြပြီးစမောက်ကာတွေကအနောက်ကနေလိုက်လာခဲ့ပါပြီမရင်နာကလေရွက်ကိုဖြန့်ချလိုက်ပြီးအမြန်ပြေးဖို့လုပ်ခဲ့ပါတယ် သူတို့လွတ်သွားတော့မရီနာကဟယ်လင်းကိုတတူးမီပုံအကြောင်းစားပြီးမိပါတယ်။အဲ့တော့ဒီမီပုံဟာကုန်းမြေဒေသကိုသွားနိုင်မယ်။မြေပုံအစိပ်ပိုင်းတစ်ခုလို့ပြောတော့မရီနာကကုန်းမြေဆိုတာဒီအတိုင်း yoğun တဲ့တစ်ခုပဲရှိပါတယ်ဆိုပြီးပြောခဲ့ပါလေ။ဟယ်လင်းကသူပြောတာကိုမယုံတော့ရေပူပေါင်းကြီးထဲထဲပြီးခြေအောက်ကိုជីခိုင်းခဲ့ပါတယ်။ဒီလိုနဲ့အကျင်ကသူတို့နေခဲ့တဲ့ကုန်းမြေတွေရှိရက်ကဘာကြီးကအခုဆိုတော့လုံလုံရေအောက်ရောက်ရှိသွားတာမြင်ရတော့ဟယ်လင်းနဲ့အန်ဩသွားခဲ့တာပေါ့။သူတို့လှေပေါ်ကိုပြန်ရောက်တဲ့အခါမှာတော့ smoker တွေကသူတို့လှေကိုဝိုင်းထားကြပါပြီ။ တန်ခိုးဟာလေအီနိုလာကိုထုတ်ပေးဖို့အတွက်မိုးပေါ်သက်နဲ့ပြေကချိန်းချောက်ခဲ့ပါရည်ဒီတော့အီနိုလာလေပုန်းနေရကနေထွက်လာခဲ့တာမလို့စမိုကာရီဖမ်းတာခန်းလိုက်ရပါပြီနောက်ပြီးဟယ်လင်းနဲ့မရီနာတို့ကိုတက်ခိုင်းလိုက်ပြီးမဲ့သူတို့နှစ်ယောက်ကရေထဲကိုခုန်ချပြီးထွက်ပြေးသွားပါရည်ရေထဲမှာအသက်ရှူရခက်တဲ့ဟယ်လင်းကိုမရီနာကမောက်စ်2မောက်လုပြီးအသက်ကယ်ခဲ့တယ်လေဒီလိုနဲ့သူတို့ hle ဘောကိုပြောင်းရတဲ့ခါမှာတော့ hle ကပြက်စီးသွားခဲ့ပါပြီ တဖက်မှာတော့ဒန်ကူကအီနိုလာကိုသဘောကောင်းနေအောင်ဆောင်းပြီးသူ့ရဲ့နောက်ကျောကတတူအချောင်းကိုမေးပေးမိပေမယ့်အီနိုလာလည်းနှုတ်ဆက်နေခဲ့ပါရဲ့။ပျက်စီးနေတဲ့လှေပေါ်ကမရီနာနဲ့ဟယ်လင်တို့ကတော့ဘယ်သွားလို့သွားရမှမသိဖြစ်ခဲ့တာပေါ့။မျောလင့်ချက်မဲ့နေရတာကလည်းသူ့ကိုဘာလို့စားပဲကြီးလက်ထက်ကပြန်ကဲခဲ့တဲ့လဲလို့မေးနေတဲ့အဂျင်နာရီပေကအချစ်ကျိုးတွေခဲ့ပါရဲ့။နောက်တစ်ရက်မှာတော့မရီနာတို့ကလှေကိုပြန်ပြူပြင်းနေတော့မိုးပြန်ပူောင်းနဲ့ဂျော်ဂျီရောက်လာတာကိုမြင်သွားခဲ့ပါရဲ့။နောက်တော့ဂျော်ဂျီကအထွတ်မြတ်ကလူတွေတင်းချောင်းနေတဲ့လှေစီကိုသူတို့နှစ်ယောက်ကိုခေါ်လာခဲ့ပါရဲ့။ ညာရောက်တော့ကုန်းမြေဒေသအကြောင်းပြောရင် smokeycar ကြီးကိုရင်မဆိုင်နိုင်လို့အီနိုလာကိုကဲလို့မရဘူးလို့ပြောနေကြပါရတယ်။ဒီတော့မရိနာလည်းသူ့ဘက်သူတွားခဲ့မယ်ဆိုပြီးမော်တော်ဘုတ်နဲ့ထွက်သွားခဲ့တာပေါ့။ smokeycar ကြီးရဲ့တင်မပေါ်ရောက်တော့ smokeycar ကြီးကတကောင်ပြီးတကောင်ရေးရဲဆွဲချပြီးတက်ပြစ်ခဲ့ပါရတယ်။တစ်ဖက်မှာတော့ဒန်ဂိုကသူ့ရဲ့လူတွေကိုကုန်းမြေဒေသရဲ့မြေပုံးကိုတွေ့ပြီးလို့ညာပြောပြီးစိတ်ရတဲ့တချောင်းအောင်လှောက်ခဲ့ပါရတယ်။နောက်ပြီးသူ့ရဲ့လူတွေကိုအားနဲ့မန်နဲ့လှော့ချဖို့လည်းတိုက်တွန်းလိုက်ကြပါရတယ်။ ဒီလိုနဲ့လူတွေရှင်းသွားတော့မရိနာလေဒန်ကူနာကိုယူလာပြီးအီနိုးလာကိုလှုပ်ပေးဖို့ပြောပါရတယ်။ဒါပေမဲ့ဒန်ကူကလက်မခံတာကြောင့်မရိနာကသူ့ရဲ့လက်ထဲကမီဒါကိုတင်မောရဲ့စီအခန်းနဲ့ပိတ်ထည့်မယ်လို့ခြိမ်းခြောက်ပြပါတယ်။ဒန်ကူကလောက်ရင်လောက်လိုက်လေးလို့ပြောတာနဲ့တကယ်ကြီးမီဒါကိုပိတ်ထည့်လိုက်တာပေါ့။ဒီလိုနဲ့တင်မောကြီးလည်းစတင်ပောက်ကွဲလာတာနဲ့ဒန်ကူနဲ့အီနိုးလာကိုခေါ်ပြီးထွက်ပြေးရပါတော့တယ်။နောက်ပြီးဒန်ကူကလေရင်ဘော်ကိုအီနိုးလာကိုခြိပြီးပြက်ပြေးကထွက်ပြေးပါရတယ်။မရိနာလေလေရင်ကိုဂျိုးနဲ့လမ်းဆွဲပြီးတန်းတန်းကြီးလိုက်ခဲ့ပြီးမှပြုတ်ကျချိန်းခဲ့ပါရတယ်။ အရင်နာမှာတော့တင်မောကန်ကန်ရင်တုံနဲ့စူဂျိုနဲ့လှမ်းပြတဲ့အခါမှာတော့လင်းကတစ်ချမ်းပြက်ပြီးအီနိုးလာလေးပြုတ်ကျလာခဲ့ပါရဲကန်ကောင်းစွာနဲ့ပဲကလီမာလီကဒဏ်ရမရခဲ့ပါဘူးသူတို့နှစ်ယောက်ထွက်ပြေးဖို့လှုပ်မိမယ်လေတင်မောကမကြားခင်အကုံပေါက်ကွဲပြက်စီးတော်မှာမလို့ဘယ်ပြရမှာမသိဖြစ်တဲ့အချိန်မှာပဲဟယ်လင်ဂျော်ဂျီနဲ့တခြားသောအထွေရွာသားတွေကမိုးပြန်ပူပေါင်းနဲ့လာပြီးကဲကြပါရဲ့ โจเน่บูบาวมาะကိုဆွဲပြီးတက်နေတော့ ɗ ါခိုကလည်းโจကိုဆွဲပြီးလိုက်လာခဲ့ပါရဲ ɗ ါခိုဟယ်လင်တီတော့ ɗ န်ခိုဘောကိုပြစ္စည်းတွေပြချပြီးအောက်ပြုတ်ကြအောင်လောက်ခဲ့တာပေါ့ဒါပေမဲ့ ɗ န်ခိုကဂျက်စကီးပေါ်ကျသွားခဲ့တာမလို့အသက်မသေပဲမူဘန်ဘူပောင်းကိုသူ့ရဲ့တနက်နဲ့လှမ်းပစ်လိုက်ပါရဲအဲ့တော့ဘူပောင်းလေးကအီနိုလာလေးရေးတဲ့ပြုတ်ကြသွားပါရဲရေးတဲ့ကျသွားတဲ့အီလိုလာကိုခေါ်ဖို့အတွက် ɗ န်ခိုကသူ့ရဲ့လူတွေကိုခိုင်းစေခဲ့ပါရဲ ဒီတေ world, reason, ာ့သူရဲ့လူတွေကအီနိုလာကိုဂျက်စကီနဲ့ခေါ်သွားတော့မရိနာကပူပေါင်းလေးကနေကျိုးနဲ့ချပြီးတွဲဆင်းလာကအီနိုလာကိုပြန်깨ခဲ့ပါရဲအဲ့တော့ဂျက်စကီနစ်စင်ခေါင်းကြီးဆိုင်တိုက်ပြီးပောက်ခွဲသွားခဲ့တာပေါ့နောက်ပြီးမရိနာကအီနိုလာတတူးလေးကကုန်းမြီးရှိရတဲ့နေရာကိုသဘောပေါက်သွားပြီးကုန်းမြီးဆီကိုသွားဖို့အတွက်ခီးဆက်လာခဲ့ပါရဲအဲ့လိုနဲ့ရန်နေငယ်ကြတော့သူတို့မူပြန်ပူပေါင်းဘုံကို ng တ်ကောင်လာပြီးနှာခဲ့ပါရဲဒီတော့အရှိကိုမျှောကြည့်တဲ့အခါမှာသူတို့လိုက်ရှာနေတဲ့ကုန်းမြီးကိုတွေ့ရပါပြီ အလုံးလေးတိတ်ပြော့သွားကြပြီးဂုံးမြေကိုလိုက်ပြီးစူးစမ်းပြီးတဲ့နောက်တဲလေးတလုံးကိုတွေးလိုက်ရပါတယ်တဲတွေမှာတော့အတွေ့အကြုံအယူစုနှဆုနဲ့အီနိုလာကြောကုန်းပေါ်ကလိုတက်တူးပုံမျိုးတွေးခဲ့ပါတယ်ဒီလိုနဲ့အဲ့ဒီတဲတွေကသူတွေဟာအီနိုလာရဲ့မိဘဖြစ်ရမယ်လို့တွေးမိသွားကြတာပေါ့နောက်တော့မရီနာကသူဒီဂုံးမြေဒေသမှာမနေချင်တာမှလို့ထွက်သွားတော့မယ်လို့ဟယ်လင်းကိုပြောလာခဲ့ပါတယ်ဟယ်လင်းကလည်းသူလည်းမလိုက်ဘူးလို့ပြောလာမှလို့နှုတ်ဆက်အနမ်းလေးပေးပြီးထွက်သွားပါတော့တယ်ဇလဲန်လေးရဲ့နောက်ဆုံးခမ်းမှာတော့ရွက်လွင့်ပြီးထွက်သွားတဲ့မရီနာကိုဟယ်လင်းနဲ့အီနိုလာတို့ကကြည့်နေနေပဲဒီဇလဲန်လေးကစိတ်မကောင်းစရာပြီးဆုံးသွားခဲ့ပါရယ်ခင်ဗျာ